လာလေမင်းကအပေါ်တကယ်ကြီးလို့ရဲမယ်လို့ငါမယုံဘူးငါမှားပါပြီမလုပ်ပါနဲ့တေကုန်လိုက်မယ်ဒီလိုနဲ့ရန်ကားလာကြည့်ရဲဆိုတဲ့လူမိုက်ဟာချက်ချင်းပဲဒူးထောက်ရှုံးပေးသွားခဲ့ရပါတယ်တကယ်ပြောညံ့တာပဲစောကမင်းရဲ့ရန်ကားနေတဲ့အရှိန်အဝါတွေဘယ်ရောက်ကုန်ပြီလဲတရုပ်ဆောင်နေတာပဲမင်းကဘာမှမရှိဘဲနဲ့ငါ့ကိုခြောက်လန့်ရဲတယ်ပေါ့လေအကိုမြင်လိုက်တယ်မလားမြင်နေမလားသူတကယ်တတိကြောင်တာပဲဒါကိုကြည့်ပြီးဘေးကလူကလည်းတတိရှိရှိနဲ့တရားစကားကိုအခုလိုပဲဟောပြောလိုက်ပါတယ်မင်းမှတ်ထားလိုက်လောကထဲမှာကျင်လည်နေပါတယ်ဆိုတဲ့လူတွေဟာအားနေတဲ့သူကိုနှိပ်စက်ပြီးအားတန်တဲ့သူဆိုကြောက်ကြတာသူတို့ကရိုးသားတဲ့သူတွေကိုပဲအနိုင်ကျင့်ရဲတာသူတို့ကိုဘယ်တော့မှမကြောက်နဲ့မင်းကပိုကြောက်လေသူတို့ကပိုအနိုင်ကျင့်လေပဲမင်းကသူတို့ထပ်ပိုပြီးဂျာအေးလောက်ပြနိုင်ရင်သူတို့ဟာခေါင်းကုန်ပြီးထွက်ပြေးရမယ့်အမိုက်တွေပဲဒီစကားကြောင့်လူမိုက်ကောင်းဆောင်ဟာအကြီးအကျယ်ဒေါသထွက်သွားခဲ့ရပါတယ်မင်းကငါ့ကိုအမိုက်လို့ပြောရဲတယ်ပေါ့လေပြောတော့ဘာဖြစ်လဲဘသူကငါသားကိုထိရဲလဲကွက်တိပါပဲတကိုးအာနာကြီးမားတဲ့လူကြီးတယောက်ဟာလူရင်အားပြေးနေရောက်ရှိလာခဲ့ပါပြီအိုးနောက်ဆုံးတော့ဦးရောက်လာပြီပဲသူတို့စောကတင်ဆက်စီပုံးကြီးနဲ့သမီးကိုအရှင်လက်တိုက်ပြီးရှို့တက်မလို့လုပ်နေတာဒါကိုကြားရတဲ့အခြေအနေမှာတော့အခြေအနေတွေဟာပိုပြီးတော့တင်းမာလာခဲ့ပါတယ်တကယ်ကိုပုံကြီးကျဲပြီးစကားနာထိုးနေတာပဲတောင်းကျမ်းလာကြည်လားတကယ်ကိုတောင်းကျမ်းနေတာပဲတကားပိတ်လိုက်စမ်းဘသူမှထွက်မပြေးစေနဲ့မင်းပဲလားကိုခိုင်းတကားနဲ့တည်တယ်လို့အမိခံနေတာငါဘာလို့မင်းကိုမသိတာလဲမင်းကဘာကောင်းမလို့ငါ့ကိုသိရမှာလဲငါသားကိုထိရဲတယ်ပေါ့လေရိုက်ခွဲစမ်းဒီဆိုင်ကိုမြေလံပစ်လိုက်ဆိုင်ထဲကလူတွေလည်းကြောက်လက်တကြားနဲ့တားဆီးဖို့စူးစမ်းကြပါတယ်ရှောင်းလုံးကြပါနဲ့မေသူတို့တွေရန်ကားလာရင်မေမြန်ပြေးတော့နော်သမီးဖြစ်သူကစိတ်ပူနေပေမဲ့အမိဖြစ်သူကတော့တင်းငိမ်စွာနဲ့ပဲပြန်ပြောလိုက်ပါတယ်မိုက်မဲတဲ့ကလေးသမီးကအကိုကြီးရဲ့သမီးပဲသမီးဘယ်တော့မှပြေးစရာမလိုဘူးဒါကိုကြားတော့ရန်သူတွေကလှောင်ပြုံးလိုက်ကြတာပေါ့မင်းဘာတွေရှောက်ပြောနေတာလဲအညီအဟောက်ကားပြင်သမားတယောက်ကတော့အကိုကြီးလို့အမိခံနေပြီပေါ့လေသူကအကိုကြီးဆိုရင်ငါကဘာဖြစ်သွားမလဲတစ်ဖက်မှာလည်းသမီးဖြစ်သူကအတိတ်ကအကြောင်းအရာတွေကိုဇဝေဇဝါဖြစ်နေရရှာပါတယ်မေစကားတွေမှားပြောနေတာလားသမီးမမိတလောက်ဆိုအရင်ကသမီးရဲ့အိမ်မက်ကစက်မှုတက္ကသိုလ်ဖြေဖို့လေအဲ့ဒီအိမ်မက်ကိုစွန့်လွတ်လိုက်ဖို့အမေကြံပေးခြင်းနဲ့နောင်ကြရင်ကုမ္ပဏီကောင်းတစ်ခုမှဝင်လုပ်ရင်ရပြီသမီးအဖေမှာနောက်ွယ်ကလျှို့ဝှက်ချက်တွေရှိတယ်သမီးအပေါ်အကျွေးတင်ခဲ့တာတွေကိုရှင်ကိုယ်တိုင်ပဲပြောလိုက်တော့ရန်သူတွေကတော့စိတ်မရှိတော့ပဲအကုန်လုံးကိုအပြည့်ရှင်းဖို့အမိန့်ပေးလိုက်ပါတယ်သူတို့နဲ့စကားရှည်ကြီးပြောမနေနဲ့ရှင်းပြလိုက်စမ်းဒီအချိန်မှာပဲကားပြင်သမားကြီးရဲ့ဖုံးကွယ်ထားတဲ့လျှို့ဝှက်ချက်အမှန်တရားဟာထွက်ပေါ်လာခဲ့ပါပြီလွန်ခဲ့တဲ့19နှစ်ကငါထောင်ထဲကိုအဖမ်းခံခဲ့ရတယ်မင်းမေကဘိုက်ကြီးနဲ့ငါစီလာရှာတော့မှမင်းဆိုတဲ့သမီးလေးရှိနေမှန်းငါသိခဲ့ရတာထောင်ထဲမှာဖြတ်တက်ခဲ့ရတဲ့နေ့ရက်တိုင်းမှာငါမင်းတို့သားမီးနှစ်ယောက်အကြောင်းပဲတွေးနေခဲ့တာထောင်ကထွက်လာရင်လူကောင်းတစ်ယောက်အဖြစ်ဘဝတစ်ပြန်ဆောင်မယ်လို့ငါကိုတစ္ဆာဆိုခဲ့တယ်ဖေကအရင်ကဘာလူစားမျိုးမလို့လဲသမီးရဲ့မိဘကိုအဖေဖြစ်သူကဂုံယူဝင်ကြွားစွာနဲ့ပဲအမှန်အတိုင်းအခုလိုဖြေကြားလိုက်ပါတော့တယ်အရင်တုန်းကတော့မင်းရဲ့ဝက်ရုပ်ကြီးဦးလေးစောအိယာဝင်တဲ့အချိန်တိုင်းမှာငါတယောက်တည်းဓာတ်တလက်နဲ့ဒီမျိုးရဲ့နေမြေတဝက်ကိုတိုက်ခိုက်သိမ်းပိုက်ခဲ့တာကွက်တိပါပဲအပြင်ကနေလူမိုက်ပေါင်းများစွာကိုနှိမ်နင်းပြီးတပြည့်ရင်းတွေရောက်ရှိလာခဲ့ကြပါပြီအကိုကြီးအကုန်လုံးကိုရှင်းလင်းကင်တွယ်ပြီးပါပြီလောကကလူတွေကငါ့ကိုကြောက်ကြတယ်ယိုသေးကြတယ်ငါ့ကိုပိုးပိုင်း